ကရင်ပြည်နယ်ဖားပွန်အကျန်းဖက်စစ်ကောင်စီလက်နက်ကြီးကုန်းမှလက်နက်ခဲယမ်းအများပြားတော်လန်ရေးတပ်ဖွဲ့သိမ်းဆည်းရရှိကရင်ပြည်နယ်ဖားပွန်မြို့ရှိအကျန်းဖက်စစ်ကောင်စီ၏လက်နက်ကြီးကုန်းမှလက်နက်ခဲယမ်းပစ္စည်းအများပြားကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့များကရရှိထားတယ်လို့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်နှင့်ဤဆက်သည့်သတင်းရင်းမြစ်ထံမှသိရှိရပါသည်သိမ်းဆည်းရမည်သည့်လက်နက်ခဲယမ်းများမှာ122လက်နက်ကြီးတတလက်ပါဝင်ပြီးတချို့လက်နက်ပစ္စည်းများသည်သုံးလို့မရအောင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကဖျက်ဆီးထားတယ်လို့ဆိုပါရယ်။ဖာပွန်လက်နက်ကြီးကုန်းကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့များကရှင်းလင်းခဲ့ပြီးနောက်အကြမ်းဖက်စစ်ကောင်စီဘက်မှနေရင်ပုံကျဲမှုအပြင်းထန်လှုပ်ဆောင်ခဲ့လို့တော်လန်ရေးတပ်ဖွဲ့များကယာယီစုပ်ခွာခဲ့တယ်လို့သိရပါရယ်။ဖာပွန်လက်နက်ကြီးကုန်းကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့များကမေလ10ရက်နေ့ညကတိုက်ခိုက်ခဲ့တယ်လို့သိရပါဗျ။ဒါအပြင်ဖာပွန်မြို့ကအကျန်းဖက်စစ်ကောင်စီ၏ခလာရ340တပ်စခန်းမှအကျန်းဖက်စစ်ကောင်စီစစ်လက်နက်ပစ္စည်းတချို့ကိုလည်းတော်လန်ရေးပူးပေါင်းတပ်ဖွဲ့များကသိမ်းဆည်းရရှိခဲ့တာရှိတယ်လို့သိရပါဗျ။ခလာရ340အကျန်းဖက်စစ်ကောင်စီတပ်စခန်းကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့များကတဝက်လောက်ရခဲ့ကအကျန်းဖက်စစ်ကောင်စီဘက်မှလီယင်ပုံကျဲမှုအပြင်းထန်လှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ကော်တူးလေအုပ်ချုပ်နယ်မြေတပ်မဟာငါးနယ်မြေအတွင်းရှိအကျန်းဖက်စစ်ကောင်စီရဲ့ကြောင်ညက်ဝါလူတပ်စခန်းမှတပ်သားများသည်လွန်ခဲ့သည့်သတင်းနှစ်ပတ်ကျော်လောက်ကစခန်းမှစွန့်ခွာသွားတယ်လို့ KAU နဲ့ဤဆက်သည့်သတင်းရင်းမြစ်ထံမှသိရှိရပါတယ်။လက်ရှိအကျန်းဖက်စစ်ကောင်စီတပ်ဖွဲ့စွန့်ခွာသွားတဲ့ကြောင်ညက်ဝါလူတပ်စခန်းသည်တန်လင်းမြေကန်းနံပေးရှိသည့်တပ်စခန်းမဟုတ်ဘူးကန်းနံပေးရှိကြောင်ညက်စခန်းကိုကရင်မျိုးသားလွမြောက်ရေးတပ်မတော်နှင့်မဟာမိတ်ပြည်သူ့ကာကွယ်ရေးတပ်အပါအဝင်တော်လန်ရေးပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးနောက်အတွင်းဘက်ရှိဝါလူစခန်းကုန်းကိုပြောင်း၍နေထိုင်တဲ့စခန်းဖြစ်တယ်လို့ပြောပါသည်ဝါလူလူတပ်စခန်းစွန့်ခွာသည့်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များသည့်အကျန်းဖက်စစ်ကောင်စီ၏ခေါ်ပုတ်တပ်စခန်းဘက်သို့ပြန်လည်ပူးပေါင်းနေထိုင်တာရှိသလိုထိုင်းဘက်ခြမ်းသို့တချို့ထွက်ပြေးတာတွေလည်းရှိနေတယ်လို့ဆိုပါတယ်။ဒါ့အပြင်ဖာပွန်ခြေဆိုင်အကျန်းဖက်စစ်ကောင်စီတပ်စခန်းများနှင့်ဖြူဟာကုန်းအပါအဝင်တိုက်ခိုက်ခံရပြီးနောက်ဖာပွန်အထက်ဘက်ရှိအကျန်းဖက်စစ်ကောင်စီတပ်စခန်းအတွက်အကြက်တဲနှင့်ပိုရင်ဆိုင်လာနေရတယ်လို့အထက်ပါသတင်းရင်းမြစ်ကဆိုပါတယ်။အပေါ်ဘက်စခန်းတွေစိတ်ရက်တီလို့မရတော့တဲ့အနေထားဖြစ်သွားပြီးသူတို့တွေပြန်ဆုတ်ရင်ဆုတ်မဆုတ်ရင်လက်နက်ချအញ្ញံခံတာမှမဟုတ်ရင်ထွက်ပြေးဖို့ပဲရှိတယ်ဟုအဆိုပါသတင်းရင်းမြစ်ကဆိုပါတယ်။လက်ရှိမြောက်ဝတီမြို့တင်ငန်းညီနောင်ရွာတဲ့မဲကနယ်ကြောက်တောင်ကျေးရွာများဘက်မှစစ်ဘေးရှောင်တက်ကြီးဘိုးဘွားအပါဝင်လူဦးရေ 2,000 နီးပါးမှစာတင်ကျောင်းဓမ္မယုံဘုန်းကြီးကျောင်းနှင့်နေအိမ်တန်းရားအချို့တွင်ဆက်လက်ခိုးလုံနေထိုင်နေကြရဆဲဖြစ်ပြီးနေရာထိုင်ခင်းအခက်ခဲနှင့်ဝမ်းရောဂါဖြစ်ပွားမှုများကြုံတွေ့နေရကြောင်းသိရှိရသည်ကရင်နယ်စပ်မြို့ဖြစ်သည့်မြောက်ရီမြို့ကိုအကျန်းဖက်စစ်ကောင်စီနှင့်တစ္ဆာဖောက်အဖွဲ့နေကြားဆောင်တပ်ဖွဲ့ဝင်များအင်အား1000ဝန်းကျင်စုဖွဲ့ထားပြီးမြို့ရင်းနှင့်မြို့ပြင်ကုန်သွယ်ရေးဆောင်နေရာအထိစုံမိုးနေရာယူထားပြီးနေရောညပါစစ်ရေးအသည့်အနေထားဖြင့်ကင်းလက်စစ်ဆေးမှုများလုပ်ဆောင်နေကြောင်းမြောက်ရီမြို့ခံများပြောစကားအရသိရသည်နတလောမြောက်ရီမြို့တွင်ကရင်တစ္ဆာဖောက်အဖွဲ့နေကြားဆောင်တပ်ဖွဲ့ဝင်များမိသားစုအလိုက်မျိုးရင်းရက်ွက်များအတွင်ပြောင်းရွှေ့နေထိုင်မှုများပုံများလာနေပြီးအကျန်းဖက်စစ်ကောင်စီတပ်အုပ်ချုပ်ရေးပိုင်းနှင့်နေကြားဆောင်တပ်ဖွဲ့ဝင်အချို့ပူးပေါင်းပြီးဂိမ်းယုံနှင့်အာဝါဒေးပွဲခင်းများလှုပ်ဆောင်စည်းပွားရှာမှုဆက်ရှိနေကြောင်းမြို့ခံများကပြောသည်အခုဒီလာထဲမှာနေချားစံတက်ကမြို့မှာပုံများလာတယ်။သူတို့အခုရက်ွက်တွေထဲမှာမိသားစုလိုက်တွေနေကြတယ်။ညဘက်ကင်းလဲလို့ရက်ွက်သားတွေတွေ့ရင်စစ်တယ်။ချီကန်ထိန်နေတော့ပြောတာပဲသူတို့ဂိမ်းယုံတို့ကာစီနိုခြံဝင်းတွေဘက်မှာလဲသူတို့နေချားစံတက်တွေအများကြီးရှိနေတယ်။အာဝါဒေးလဲရေဘူးတို့ကြံခင်းရက်ွက်တို့ချောင်းစုံတို့နေချားစံတက်ဂိတ်ဘက်တို့မှာအေးဆေးပဲလုပ်နေကြတယ်ဟုမြဝရီဒေသခံတဦးကပြောသည်မြဝရီမြို့ခံစီးပွားရေးလုပ်ငန်းရှင်တဦးကမြဝရီမှာဗိုလ်မှုတုံကစစ်တပ်ထောက်ခံတဲ့သူတွေနဲ့ပူးပေါင်းပြီးစစ်ရှောင်တွေကိုစံဝေးစီဝေးလုပ်တယ်ဗိုလ်ချစ်သူအဖွဲ့ကလူရာချီကားအစီ30ကျော်နဲ့နေတိုင်းကင်းပတ်တယ်မြဝရီကစစ်တပ်ကကြတော့မွန်ကျောင်းမှာအင်အား100ကျော်ရှိတယ်စခန်းထိုင်ထားတယ်နောက်ပြည်သူစစ်ကရုတ်ကကင်းနေရာတွေမှာတပ်ဖွဲ့စီကင်းရှိနေတယ်
表演员苗瑞妈，南家省这个，因阿的厂里吧，是你的多罗是的副标的，普渡不帮比囊，是江西北个，南家西瓦一内，欧洲西美一个啥名个，楼上那边，南家省这北个，苗龙江一内，西干天的一个啥名个，苗瑞镇的转世，南家省这因东因阿因阿片个，南面苏木一楼上塔间片将苗看名个标的。 苏瓦苗瑞苗哥，南家省镇名苏木天桥边龙江一上元内的一千年坡，密密坡路都南家省镇派单位西都的屋啊，十对门面亚人，十派内十派哪来木一样，苗人内的大人嘛，真好路单位有他嘞。工作一上去，多拉路亚人，毕竟的一边拉一段是江西镇内，跟伊苗大路苗一镇罗马哈没不帮镇名苗瑞苗二段，大伯偏城去巴比闹。 南家省这边个苗瑞苗氏是江西镇的，将来不帮木楼上开的。布拉托路陆地名嘞，给伊苗大路苗一这么罗耶，住在伊木布木索拉托哈门那个家松个路地亚的，给伊苗大西用耶，人那干得撇的，给伊苗大路苗一这么罗这么哈里在伊的西耶，住在伊木布木索拉托呢，也不那乌哈，人那几几么多的啥宝贵比家松个啦撇的路，给伊苗大路苗一这么罗在伊西呢这么哈里呢，在伊那些困难这么哈超路耶，不住在伊木索木给个表话嘞。 明年个么那白马，找买当节约人家，江派是江西的大瑞哥，人家今年别开铺，楼上那间，人家今他包开的路，但因木少木给个说话嘞，几包特别热，底价都白马提多啦，关键比送多嘞路，少木给个表话嘞，父母说拉托呢都，给因苗大路苗一这么热这么哈，里头因这三个，也不那屋嘞，人家今么多的啥宝贵呀嘛，得送多嘞路，少木给个说表话嘞。 阿库那三万个沙路，他会开一段个，是生意瑞个，跟因苗大路苗一这么罗这么哈，里头因生的这么哈，超得因呢，三困难呢，比都高贵一不往这对个，阿底个楼上那边这么哈，里头因这三个嘞，不往八万里来路，少木给个说话嘞，他会苗呢，西罗地大妈，阿库那三万个沙路，是看等待别人呢，谁也嫌你拉开边，那是嘛嘞，那怕是也楼下木人呢。 江派是江西的，李江带开木瑞是你在批吧嘞？阿库拉阿端，第一场庙内个，别的江派是江西石坑谷，多人也不往这对，带开顶白边闹嘛嘞，过年时节月日，江派是江西的个，碰见带开你娃嘞？阿库拉不他妈说也端嘛嘞，第一场内，狼龙庙内瑞个，带半内江派是江西的，李江带开木瑞家，多人也不往阿乌家送给娃嘞。 今年比呢，各个人有呢，偏爱去节约的个。江派是江西是德茂家呢，人家只元旦别看木匠，苗的米的屋得送米，这屋边摊摊呀也是给的路，给大看人家表话嘞。比给人一个，前面一段马戏呢嘞，江派是江西是德茂家呢，人家只的龙元旦别看呀个呢，偏爱去节约是水边路到马瑞呢摊呀，施工班呢加油宝贵开了吧。 人家只加油宝贵木匠，得东西十年月苗的米的乌马尼亚马贝得送给比，那他苗的米的乌马嘞，吃了别到等下也是给的路抵押吧嘞。江派是江西是德茂人家只别看木一转，你那龙天门别是给比，吃了别到等下也是给的苗的米古罗，谁用都不上他的路，给大看瑞天个抵押吧嘞。 各个人苗呢，各本也是看等白看呀比闹。江派是江西的哈，前面的大瑞妈即将，即将呢是将土皮，一些大皮都瑞你太阳节约瑞的，你在那面，人家只别看你了吧？别个人没拉工班个，前面的大段皮包个人带不回瑞，家人的消息节约的大看皮都得等交替，你也送花给呀比。江派是江西别看木匠，一些大东西他们呢得送给呀娃人。 南安的王代表名人，江派是江西的，只有南安路，芙蓉雅七月，还有东平那边，嘎巴萨，还有伢个，底下有那破西个，芙蓉王伢个，庙伢底等啥点头路呢？只有芙蓉个，恰身边那边那个嘞，只有芙蓉女不那边嘞。
ทรงด้วยเป็นสิ่งจริงอยู่ที่อยู่จริงอยู่ปีนี้เขาไปรูปย่ามีหูสิบแปดเดือนยี่มีก้าพิสูจน์ที่ทุกปีจำเป็นสิ่งสิ่งแล้วเอาแข่งกับวัยพิสิทธิ์เสียอย่างก้าเลยทรงเพื่อเจ้าชาต้องพิมพ์ปงยากูที่แต่ทุกโลกที่ยูนิเพอร์ซีบีปงยากูสันเดชินทุกโลกเชียงยากูมีอาบยาลูกสาวในจังยักษ์ก้าทรงบอกด้วยแล้วในจีจีมีอาพิธีชาวเซมมันชิเซตมามารูกูปงพิทุกปีก็ได้ ยี่คู่คารินทรงบอกด้วยกับภาษาเสียงยากาแต่สายเนี่ยปงจังกูสันเดชินทุกโลกมีอาลูกสาวในจีนพิจารณ์ที่สี่ยาดีนั่นสิมีวิริเมื่อสักชิจีเดียร์จะตั้งตัวลากุญกูสมัครเกะเชลเล่ได้สั่งเสียดีสเนปเชสเซบีมาดาพิมพ์กินเชนดูอาจารย์ภาษาเกาหลีก้า พันวันทุกอย่างคันทายาเจมิชิดูเข็มพิลลบีช่างเดนเนดีวันนั้นห้องห้องเสียบีมาดาเมื่อสามยูเปิดตัวลากุญกับทบีดีหูตียาดีเมื่อวันลูเอ็มจีเจย์เนี่ยพิจูเอ็งอาอุซิธานาลาวากาเมื่อเนื้ออุซิมูจอสุทงอาเดียโมเอ็งและเนกันสามมูเพียอาจารย์ภาษาเกาหลีก้าพันสิจงนั่งเสียในจังลาวากาวันนั้นเนี่ยนิสัยตุ้มยูคันทามาตียาดี และสิ่งที่เราเรียนรู้มาท่านนั้นไม่สามารถตัวละกุญกูสมัครเอเมสเซลงบ้างกูยังเชื่อเลยมีแมงกันจังสิ่งที่มาได้ใจเดียร์พิจารณาคุณทบีดีสเนกูยังเล่าเช่นจังที่เราเรียนรู้ว่าก็ยังเรียนสมัครเอเมียอังเบซากาเดเซลูกสาวดูมีปัญญาบีและเป็นเลยอยู่มีอาชีพในจังที่เราเรียนรู้กันมีกับพี่ดีหังเจ้าต้องทำไปอะไรต้องกินยาเชิงสองเนี่ยต้องไปเล่าใจเลย ฉันเลยดูสิเดสมัครกันยาเรบอแต่ฉันเองก็ลาเรดูเรื่องก็รอมีอะไรยังมาลาวากายังมาสมัครกันลาวันลูกจาราสูรอมีเงินจีเบบีลูกจารอมีเนตติงตงเตงที่เปียร์อะไรสิเดเอรามิวเล่ลาวากาเรบเวซารีกันในตัดสินแข่งเล่นวิวบีลูกเป็นนิราโรด้วยนิราเรกูมีอะไรแม่งายกว่านี้ที่ตาแข่งมีตัวมีตัวอุกาพี่ดี จอสูทงดีแต่ยามวันนั้นการสั่งบีสมัครเปิดซาตัวอาอุกังทุยเจ้าเป็นพิเศษกูมีอะไรลาวากะขยายมือจอจอตั้งกะแต่ที่เป็นแต่งจ้าจริงจังมีละเสียงอายเดือนมีอะไรมีมาเยอะเด็กเพื่อกะพันสิจูท้าไล่เช่นพิจารณาลาวากะวันนั้นเนี่ยนิสติมีคันตัวอุกะพี่ดีเอริมีเนื้อมือกะสั่งยังไงเนี่ยจะตัวป้อนต้องเสียชิดตั้งหน้าเวกันทารีช่วงนี้มาตั้งหน้าคาทูท้าบีนี่เลย สมัครเปิดซานเนี่ยจะต้องนับเชื่อไปยงเนี่ยมาเปิดซาโก้ตั้งแต่เนี่ยกังโก้ทุยดามาเปิดซาคงเกิดตัวเลยช่วงนี้มาตัวก็ไปดูตายนานก็ยังไม่ใช่ผู้รู้ประสบแล้วมีสมัครก็ลาลูกเดือดดูเรื่องเสียสุราเลยสิเลยอะคู่ก็ตัวเธอก็ขยายลาวาก็มือก็ตั้งใจพูดรู้ตัวก็พันบีเยสแค่มาเสนอเรื่องตียาเลย และตลอดเรื่องมีอะไรรู้ไหมจีเจย์เนี่ยพี่ตัวเองอาอุจิธานาเรนเวสมาเกลเป็นเนี่ยดีสิ่งกูช่วยมีอะไรนี่สิเป็นฐานะกูเองด้วยแม้แต่ยืดเส้นเส้นเนี่ยรู้ต้องอย่างน้องเล็กแห่งสังเวียนเป็นเนี่ยจังที่สี่ยาดี